မင်္ဂလာပါဒီနေ့မှာတော့ကျွန်တော်အခုဒီမှာမြင်ရတဲ့ website เนาะ comparebrokers.co ဆိုတဲ့ website ကရေးထားတဲ့ article လေးတစ်ခုကိုကျွန်တော်ရှင်းပြရင်ဖတ်ပြရင်ねเนาะဒီ trading နဲ့ပတ်သက်လို့ especially forex trading နဲ့ပတ်သက်လို့မြန်မာနိုင်ငံမှာ forex trading လုပ်တော့မယ်ဆိုလို့ရှိရင်ဘာတွေသိထားရမလဲနောက်ပြီးတော့ broker ရွေးမယ်ဆိုလို့ရှိရင်ဘယ်လို broker တွေကကိုယ့်အတွက်ပို့ပြီးတော့beneficial ပို့ဖြစ်လဲဆိုတဲ့အချက်တွေကိုဒီ article လေးကိုဖတ်ပြရင်ねကျွန်တော်ရှင်းပြသွားမယ်နော် trading in Myanmar နော်မြန်မာနိုင်ငံမှာ trading လုပ်တော့မယ်ဆိုလို့ရှိရင်ပထမဆုံးအနေနဲ့ trading ဆိုတာပါလေ trader ဆိုတာပါလေကုန်သွယ်သူလေဟုတ်တယ်မလားကုန်သွယ်တာနော်ပစ္စည်းတစ်ခုနဲ့တစ်ခုကိုတနေရာကနေတနေရာသို့မဟုတ် market တစ်ခုကနေနောက်တစ်ခုမှာအယောင်းဝယ်လုပ်ခြင်းကိုဒါ trading လုပ်တယ်လို့ခေါ်တယ်ဘာတွေ trading လုပ်လို့ရလဲနော် suitable for trading forex ဆိုတာပါလေ is the foreign exchange currencies တွေ trade လုပ်တာနော်ဥပမာ USD ကနေပြီးတော့ MMK ကိုပြောင်းတယ်ဆိုတာပါလေဒါ currency တစ်ခုကနေနောက်ထပ် currency တစ်ခုကို exchange လုပ်တာဒါပါလေ forex trading လို့ခေါ်တယ်နောက်တစ်ခုကပါလဲဆိုလို့ CFD ဆိုတာပါလဲဆိုလို့ရှိရင် contract for difference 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 contract for difference လို့ခေါ်တယ်သူကပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒီနော်ဒီ US stock exchange မှာဘာရှိလဲနော်ဒီ stock တွေရှိတယ်နော် Apple company ရဲ့ share ကိုဝယ်ချင်တာနော် Apple တို့ Facebook တို့ Google တို့ Procter & Gamble Caterpillar Berkshire Hathaway စသဖြင့် company တွေရှိတယ်အဲ့ဒီ company က share တွေထုတ်ရောင်းတယ်အဲ့ဒီ share ကိုကျွန်တော်တို့က company ရဲ့ share ကို direct ဝယ်ယူတာမဟုတ်ဘဲနဲ့ broker ကနေပြီးတော့ဂျားတစ်ဆင့်ခံပြီးတော့အဲ့ဒီ company ကထုတ်တဲ့ share price ဈေးအတက်အကျအတိုင်းဖြစ်ပေါ်လာတဲ့ contract ကိုကျွန်တော်တို့ကအဝယ်အယောင်းလုပ်တာအဝယ်အယောင်းလုပ်တယ်ဒါကိုလည်း trading လို့ခေါ်တယ်เนาะ trading ဒါဆိုလို့ရှိရင် trading forex နောက်တစ်ခုကပါ trading stocks indices နောက်ပါ ETF ဆိုတာရှိတယ် ETF ဆိုတာပါလဲဆိုလို့ရှိရင် exchange traded funds လို့ခေါ်တယ်သူကပါလဲဆိုလို့ရှိရင်အခုနကပြောရတဲ့ဒီ American company တွေဆိုကြပါစို့သူတို့စီမှာဆိုလို့ရှိရင် ETF ကပါလဲဆိုတော့ indicator သူကဒီနိုင်ငံတနိုင်ငံရဲ့ economy ဒီစီးပွားရေးကကောင်းလားမကောင်းလားဆိုတာကို ETF တွေနဲ့သူက indicate လုပ်တယ်ဥပမာ S&P 500ဆိုလို့ရှိရင် S&P 500ဆိုတာပါလဲဆိုလို့ရှိရင်ဒီ America မှာရှိတဲ့နားလည်အောင်ပြောရမယ်ဆိုလို့ရှိရင်ဒီအကောင်းဆုံး company အခု900ကိုဒီ basket ကြီးတစ်ခုရှိမယ်မှာချင်းတောင်းကြီးတစ်ခုရှိမယ် America မှာရှိတဲ့ company အခု900ကိုဒီချင်းတောင်းကြီးထဲမှာထည့်ထားတယ်အဲ့ဒီအခု900ရဲ့ performance ကို ETF နဲ့တိုင်းတယ်အဲ့တော့ကိုက company တစ်ခုချင်းစီအဝယ်အယောင်းမလုပ်ချင်ဘူးဆိုလို့ရှိရင်လည်းဒီ exchange traded fund တဲ့တစ်ခုဖြစ်တဲ့ဒီ S&P 500เนาะဒီ S&P 500လို့ခေါ်တဲ့ ETF ကိုလည်းကျွန်တော်တို့ကအဝယ်အယောင်းလုပ်လို့ရတယ်နောက်တစ်ခုတော့သိမှာပါဒီ cryptocurrency เนาะဒီ digital ငွေကြေးဖြစ်တဲ့ cryptocurrencies Ethereum တို့ Bitcoin တို့ Dogecoin တို့စသဖြင့်ဒါတွေက cryptocurrencies တွေလည်းtrading လုပ်လို့ရတယ်Forex trading is growing popularity in Myanmar မြန်မာနိုင်ငံမှာအခုနောက်ပိုင်းအရန်တွင်ကျယ်လာတယ်เนาะ social media တွေကြည့်မယ်ဆိုလို့ရှိရင်လည်းဘာတွေရှိလဲဒီမှာ forex broker တွေမြန်မာနိုင်ငံကိုအခုဆိုလို့ရှိရင်ဝင်ရောက်လာတယ်နောက်ဗာလဲ advisors တွေเนาะရွှေချန်ပေးငွေချန်ပေးဆိုတာတွေလည်းအခုမြန်မာနိုင်ငံမှာရောက်ရှိလာ The volume of forex traded in Myanmar မြန်မာနိုင်ငံမှာ trading လုပ်တဲ့ဒီ currency trading လုပ်တဲ့ volume ကလွန်ခဲ့တဲ့9နှစ်အတွင်းမှာတစ်နှစ်တစ်နှစ်ပို့ပြီးတော့တိုးပွားလာတယ်เนาะတကဘာလုံးအတိုင်းအတာနဲ့ဆိုလို့ရှိရင်เนาะတရက်ထဲမှာ trading လုပ်တဲ့ volume ကဘယ်လောက်ရှိလဲ5.1 trillion US dollar ရှိတယ်ကျွန်တော်တို့ stock market နဲ့ forex market နဲ့ရှင်ကြည့်မယ်ဆိုလို့ရှိရင်เนาะဒီ New York Stock Exchange မှာเนาะ NYSE လို့ခေါ်တယ် New York Stock Exchange မှာရက်ပေါင်း30 days trading လုပ်တဲ့ volume ဒီ forex exchange market မှာတရက် one day trading လုပ်တဲ့ volume နဲ့တွားပြီးတော့တူတယ်ပြောချင်တဲ့သဘောက volume ကအများများတယ် trading လုပ်တဲ့ volume ကအများများတဲ့အတွက်ကြောင့်ဘယ်သူမှတော့ဒီဈေးကိုအတင်းတက်အောင်ဈေးကိုအတင်းကျအောင်လုပ်လို့မရနိုင်ဘူးနောက်တစ်ခုကပါလဲ advancement in online technology high internet coverage in Myanmar မြန်မာနိုင်ငံမှာအခုဆိုလို့ရှိရင်ဟိုကျွန်တော်တို့ဒီ2010မတိုင်ခင်ရဆိုလို့ရှိရင်ဖုန်းနဲ့ internet သုံးလို့မရအောင်အခုနောက်ပိုင်းကနော်ဒီ internet coverage ကပို့ပြီးတော့ကောင်းလာတယ် data speed တွေပို့ပြီးတော့မြန်လာတဲ့အတွက်ကြောင့်ဒီလုပ်ငန်းကို online ကနေပြီးတော့လွယ်ကူကူဝင်ရောက်ပြီးတော့လုပ်ကင်လို့ရတယ်နောက်တစ်ခုကပါလဲဆိုလို့ရှိရင် forex trading ကမြန်မာနိုင်ငံမှာ legal ဖြစ်သလားเนาะဒီမေးခွန်းမေးတာအများကြီးရှိတယ်လူတွေနားမလည်တာပါလဲဆိုလို့ရှိရင် forex trading is very legal ဘာဖြစ်လို့လဲ forex trading ဆိုတာဘာလုပ်တာလဲ forex ဆိုတာ currency exchange လုပ်တာ
ငွေကြေးတစ်ခုကနေနိုင်ငံတနိုင်ငံထုတ်တဲ့ငွေကြေးတစ်ခုကနေနောက်နိုင်ငံတနိုင်ငံထုတ်တဲ့ငွေကြေးတစ်ခုအလဲအလှယ်ပြုလုပ်ခြင်းကိုအရာအဝယ်ပြုလုပ်ခြင်းကိုဒါကို trading လုပ်တယ်လို့ခေါ်တယ်အနည်းဆုံးဘာမှကြည့်မလဲကျွန်တော်တို့ currency exchange counter မှာကျွန်တော်တို့ဒေါ်လာပေးပြီးမြန်မာငွေယူတာသို့မဟုတ်မြန်မာငွေပေးပြီးတော့ဒေါ်လာပြန်ဝယ်တာစသဖြင့်ဒါဘာလို့တာလဲဆိုတော့ this is forex trading နောက်ပိုင်းမှာတော့အခုလိုမျိုးဒီ advancement in technology internet တွေရှိလာတယ် computer software တွေရှိလာတဲ့အတွက်ကြောင့် currency exchange counter မှာသွားပြီးတော့လဲစရာမလိုဘဲနဲ့ကျွန်တော်တို့ broker လို့ခေါ်တဲ့ဂျာကန်နဲ့ကုမ္ပဏီတွေပေါ်လာတယ်အဲ့ဒီကုမ္ပဏီမှာ software တွေကိုအသုံးပြုပြီးတော့ market ထဲမှာကိုအဝယ်အရောင်းလုပ်ခြင်းကိုဒီမှာဒါဒီ online forex trading လို့ခေါ်တာပေါ့နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒါ cryptocurrencies in Myanmar เนาะ crypto ကျွန်တော်ကတော့stock ကို investment လုပ်တယ် forex ကို short term trading လုပ်တယ် cryptocurrency တော့ကျွန်တော်လောလောဆယ်ဒီအချိန်ထိတော့ကျွန်တော်မလုပ်သေးဘူးနောက်တခြားဘာ trading လုပ်လို့ရတယ် commodity ဆိုတာဘာလဲကျွန်တော်စားသုံးကုန်တွေဘာလဲ energy oil gold silver နောက်ဘာလဲ sunflower oil ပြီးတော့ဘာလဲစပါးတို့ crop တို့เนาะစသည်ဖြင့်corn เนาะဒီပြောင်းတို့ဘာလို့ဆိုတော့လဲဒါတွေဒီလူစားသုံးကုန်တွေဖြစ်တဲ့ commodities တွေကိုလည်းကျွန်တော်တို့ trading လုပ်လို့ရတယ်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော် trading လုပ်တော့မယ်เนาะ online trading လုပ်တော့မယ်ဆိုကျွန်တော်ဘာလုပ်လဲဆိုလို့ရှိရင် broker လုပ်တယ်เนาะ brokerage company တခုကိုလို့တယ်အဲ့ဒီဟာကိုအသုံးပြုပြီးသူတို့စီမှာ account ဖွင့်မယ်ပတ်စံထည့်မယ်ထည့်ပြီးတော့ကိုဝယ်ခြင်းနဲ့ instrument တွေကိုအဝယ်အရောင်းလုပ်လို့ရအဲ့တော့ကို broker ယူရမှာဆိုအဲ့ broker ဘာတွေအရေးကြီးတယ်လဲ has a history of the last 2 years လွန်ခဲ့တဲ့2နှစ်ကသူ့ရဲ့တမိုင်းကြောင်းဘယ်လိုရှိလဲเนาะသူဒီ reputable broker ဖြစ်သလားဒါတွေကြည့်ရမယ်နောက်ပြီးတော့ဗာလဲ check your Myanmar broker has a reasonably sized customer support of at least 15သူ့ရဲ့ review ကိုကျွန်တော်ကြည့်ကြည့်အောင်เนาะသူဒီcustomer ဒီ brokerage service ကိုသုံးဖို့တဲ့ customer သူ့ကိုဘယ်လို review တွေပေးခဲ့ဘူးလဲနောက်တစ်ခုကဗာလဲ does ဒါအရင်ရေးကြည့်တယ် does the Myanmar broker fall under regulation မြန်မာနိုင်ငံမှာ brokerage service ပေးတယ်ဆိုလို့ရှိရင်ဒီနိုင်ငံကခွင့်ပြုထားတဲ့ official license ရှိသလားဒါအရင်ရေးကြည့်တယ်နောက်တစ်ခုကဗာလဲ Myanmar broker has the ability to get deposits and withdrawal process within 2 to 3 days တချို့ broker တွေရှိတယ်ကိုကပတ်စံထည့်လိုက်လို့ရှိရင်တော့ချက်ချင်းဝင်သွားတယ်ဒါပေမဲ့အကယ်၍ကိုကဒီ business ကိုလုပ်နေရင် profit တွေရလာပြီရတဲ့ profit ကိုထုတ်မယ်ဆိုလို့ရှိရင်ကို deposit လုပ်တဲ့အချိန်တည်းပို့ပြီးကြာနေတာရှိတယ်เนาะတခါကြလို့ရှိရင်ပြန်ထုတ်လို့မရတဲ့ broker တွေတောင်ရှိတယ်အဲ့တော့ broker ရွေးတော့မယ်ဆိုလို့ရှိရင်ဒီအချက်အရင်ကြီးတယ်အရင်အရေးကြီးတယ်ဘာလဲဆိုလို့ရှိရင် deposit ကဘယ်လောက်ကြာတယ်လဲထိုနည်း၎င်းမဲ့ withdrawal ရောဘယ်လောက်အထိကြာနိုင်တယ်လဲဒါတွေအစတည်းကကိုကသိထားရမယ်နောက်တစ်ခုကဘာလဲကိုယ့်ရဲ့မြန်မာ broker က international presence in multiple countries မြန်မာနိုင်ငံမှာမဟုတ်ပဲတခြားနိုင်ငံတွေမှာသူတို့ရဲ့ presence ရှိသလားသူတို့ကမြန်မာနိုင်ငံတစ်နိုင်ငံမှာပဲရှိတာမဟုတ်တခြားနိုင်ငံတွေမှာသူတို့ brokerage service တွေပေးတဲ့ reputation ရှိသလားဒါတွေကိုလည်းကျွန်တော်တို့ကြည့်ထားရမှာအဲ့ဒါတွေသိပြီဆိုလို့ရှိရင်ဘာရမလဲဆိုလို့ရှိရင်ကျွန်တော် YouTube ပါเนาะ Rockstar Trader ဆိုတဲ့ကျွန်တော်တို့ရဲ့ channel လေးရှိပါတယ်အဲ့ဒီမှာ videos ကိုသွားเนาะအကယ်၍ကိုကဒီစီးပွားရေးကိုစိတ်ဝင်စားတဲ့ brokerage account တစ်ခုဖွင့်ကျင်တယ်ကိုကမြန်မာငွေအများများနေတယ်เนาะဒီငွေကြေးဒီ inflation ကို hedge လုပ်ချင်တဲ့အတွက်ကြောင့် brokerage account ဖွင့်ပြီးတော့ဒေါ်လာပြောင်းပြီးထည့်ထားခြင်းနဲ့ပြီးတော့ဒီစီးပွားရေးကိုစိတ်ဝင်စားလို့ဒီကနေပြီးတော့ဝင်ငွေရှာခြင်းနဲ့business တစ်ခုစတင်ခြင်းနဲ့ဆိုလို့ရှိရင်ဒီ Rockstar Trader YouTube channel မှာကျွန်တော် video တွေအများကြီးရှိပါတယ်အဲ့ဒီ video တွေမှာသွားပြီးလေ့လာလို့ရတယ်အကယ်၍အဲ့ဒီမှာကိုက brokerage company တစ်ခုကိုရွေးတော့မယ်ဆိုလို့ရှိရင်ဘယ် video ကြည့်လို့ရမလဲဆိုရင်အခုဒီမှာပြထားတဲ့မရေးထားเนาะ broker တစ်ခုကောင်းလားမကောင်းလားဆိုတာဘယ်အချက်တွေနဲ့သိရမလဲเนาะအချက်၈ချက်ရှိတယ် brokerage company တခုကိုကရွေးတော့မယ်ဆိုလို့ရှိရင်ဒီ broker ဒီကောင်းလားမကောင်းလား reputation ရှိသလားမရှိသလားဆိုတော့ကျွန်တော်အချက်၈ချက်နဲ့ကျွန်တော်ကတော့နှိုင်းရှင်တယ်အဲ့ဒီအချက်၈ချက်နဲ့ကိုက်ညီမှာဒီ broker နဲ့ကျွန်တော်အလုပ်လုပ်တယ်အဲ့တော့အဲ့ဒီအချက်၈ချက်ကဘာလဲဆိုတာသိကျင်တယ်ဆိုလို့ရှိရင်ဒီ video မှာဝင်ပြီးတော့ကြည့်လို့ရတယ်နောက်တစ်ခုအနေနဲ့ကဘာလဲဆိုလို့ရှိရင်ဒီစီးပွားရေးကိုအခုမှစပြီးလေ့လာမယ်သူဆိုလို့ရှိရင်ကျွန်တော်အနေနဲ့အကြံပြုရမယ်ဆိုလို့ရှိရင်အခုဒီမှာမြင်နေရတဲ့for beginner အစအဆုံးเนาะ forex trading business for beginner video သင်ခန်းစာအစအဆုံးဆိုတဲ့ video ကိုသွားကြည့်လို့ရတယ်နောက်ထပ်ပြီးတော့လေ့လာခြင်းနဲ့ဆိုလို့ရှိရင် video တွေအများကြီးပါအဲ့ဒီမှာเนาะဒီမှာဒီဟာဆိုလို့ရှိရင်ဒါကျွန်တော်တကယ်လက်တွေ့ trading လုပ်တဲ့အခါကြုံတွေ့ရမယ့်အချက်တွေเนาะ the reality of forex trading ဆိုပြီးတော့ကျွန်တော်ခေါင်းစဉ်ပေးထားတယ်ဒါကဘာကြောင်းလဲဆိုလို့ရှိရင်ဒါကျွန်တော်အကြောင်းပါเนาะကျွန်တော်ဒီ2014မှာစပြီးတော့ forex trading ကိုစပြီးလေ့လာခဲ့တယ်2016နောက်ပိုင်းမှာဒီကနေပြီးတော့consistent profit လို့ခေါ်တဲ့ပုံမှန်အမြတ်ငွေတရားနေစရခဲ့တယ်အဲ့တော့စပြီးလေးလာတဲ့အချိန်ကနေပြီးတော့
ဒီကနေပြီးတော့ consistent profit ရတဲ့အထိကြားထဲမှာကြုံခဲ့ရတဲ့အကြောင်းလေပြီးတော့ဘယ်လိုကိစ္စတွေကြုံတွေ့နိုင်တယ်ဒီစီးပွားရေးကနေဘယ်လောက် profit တွေရနိုင်တယ်အဲ့လို profit တွေရဖို့တော့ဘယ်လိုမိမိဘက်ကဘာ input တွေပေးရမယ်ဆိုတာကိုဒီဗီဒီယိုမှာကြည့်လို့ရတယ်เนาะတခြားဗီဒီယိုတွေလည်းအများကြီးပါအကယ်၍လေ့လာခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ Rockstar Trader YouTube channel ကို subscribe လုပ်ခဲ့လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်